Hey yo အားလုံးပဲမင်္ဂလာပါကဲကျွန်တော်တို့ဒီနေ့တော့မတ်လ23ရက်နေ့ရဲ့မနေ့ပိုင်းအထူးသတင်းများကိုကျွန်တော်ကလူရင်းတူနဲ့ပထမဆုံးတင်ဆက်တော့မှာဖြစ်ပါတယ်ပြီးမှနောက်ဗီဒီယိုလေးတွေလည်းကြည့်ရမှာဖြစ်ပါတယ်ဒါဆိုရင်တော့စကြရအောင်မွန်ပြည်နယ်ကြိုက်ထူမြောက်နယ်တွင်စစ်ကောင်စီ၏ခရိုင်ထုတ်လှိုင်းရေးအဖွဲ့ဝင်တကောင်ကိုပိတ်ခတ်ခံရပြီးတည်ဆုံသည်ဟုသိရှိရပါတယ်ကောင်းလိုက်တဲ့သတင်းနောက်သတင်းရှမ်းပြည်နယ်တောင်ပိုင်းရွာငါမြုတ်နယ်စစ်စီကုန်းရွာအနီးတွင်အင်စီကားဖြင့်လိုက်ပါလာသည့်စစ်ကောင်စီတပ်သား2ကောင်ကိုပိတ်ခတ်တိုက်ခိုက်ရာ2ကောင်လုံးတေဆုံးပြီးတနက်နှစ်လက်တင်းစီရရှိတယ်လို့သိရှိရပါတယ်။ကောင်းလိုက်တဲ့သတင်းနောက်သတင်းတနင်္သာရီတိုင်းလောင်လုံးမြုတ်ပေါ်တွင်ကင်းလှည့်နေသည့်စစ်ကောင်စီတပ်သားများကိုပိတ်ခတ်တိုက်ခိုက်ကစစ်ခွေ3ကောင်တေဆုံးသည်ဟုသိရှိရပါတယ်။ကောင်းလိုက်တဲ့သတင်းနောက်သတင်းစကိုင်းတိုင်းရွှေဘူမြုတ်တွင်စစ်မှုထမ်းရေးဝါဒဖြင့်လက်ကမ်းကြုံညာနှင့်စစ်မှုထမ်းရမည်လူငင်စရင်ပြုတ်နေသည့်အောက်ချုပ်ရေးမှုပိတ်ခတ်ခံရပြီးတည်ဆုံးတနက်အတူနဲ့စစ်မှုထမ်းစင်ခိုရေးဆိုင်ရွက်စာတမ်းများကိုတင်စီရရှိတယ်လို့သိရှိရပါတယ်။ဆက်ဆရာကြည့်နော်တနက်အတူနဲ့တွင်ချင်းတို့တတိထားကြနော်အောက်ချုပ်ရေးမှုတွေယာအိမ်မှုတွေတို့တို့တနက်ပါလို့ဆိုရင်မယုံကြတဲ့အတူဖြစ်နိုင်ပါတယ်လို့ကောင်းလိုက်တဲ့တင်းနောက်တင်းစကိုင်းတိုင်းမူရချောအိုလန်ပိုင်းတွင်စစ်ကားများကိုမိုက်ဆွေတိုက်ခိုက်ကစစ်ခွေ16ကောင်တည်ဆုံသည်ဟုသိရှိရပါသည်။ကောင်းလိုက်တဲ့သတင်းနောက်သတင်းမြန်မာနိုင်ငံတဝမ်းမြုပ်နေများအလိုက်စစ်မှုထမ်းဥပဒေဖြင့်စစ်သားစုဆောင်ရေးပါဝင်လှုပ်ဆောင်သူများကိုအရေးယူမည်ဟုတတိပေးချက်များကိုတော်လှန်ရေးတပ်များကစစ်တိုက်ထုတ်ပြန်တယ်လို့သိရှိရပါသည်။ကောင်းလိုက်တဲ့သတင်းနောက်သတင်းမကွေးတိုင်းပခုတ်ကူတက်မတိတုံညက်တိမှကမ္မတော့ထွက်လာတော့စစ်ကားလေးစီးကိုမိုင်းဆွေးကစစ်ခွေ၆ကောင်တေဆုံမြိုင်ကင်တုံမရွာတွေစစ်တပ်စစ်ကြောင်းကိုတိုက်ခိုက်ကစစ်ခွေ၃ကောင်တေဆုံပြီးတနက်နှလက်ရရှိတယ်လို့သိရှိရပါတယ်။ကောင်းလိုက်တဲ့တည်င်းနောက်တည်င်းစကိုင်းတိုင်းမုံရွာပတိန်လမ်းပိုင်းတွေဖိုက်ဆိုင်တောင်းနေတော့စစ်ကောင်စီနဲ့အောက်ခံရဲတပ်ဖွဲ့ကိုမိုင်းဆွေးကခွေရဲ၃ကောင်တေဆုံသည်ဟုသိရှိရပါတယ်။ကောင်းလိုက်တဲ့တည်င်းနောက်တည်င်းရခိုင်ပြည်နယ်တေကုန်းနယ်မရပူရာတို့တွင်လည်းစစ်မှုထမ်းစရင်ကောက်နေသောရေကုန်းရအောက်ချုပ်ရေးမှုနှင့်ရအိမ်မှုတောင်းထွန်းတို့ပိတ်ခတ်ခံရပြီးတည်ဆုံးထွေအောက်စရဲအပြင်အထံတန်ရရရှိတယ်လို့သိရှိရပါတယ်။ကောင်းလိုက်တဲ့တင်းနောက်တင်းကရင်ပြည်နယ် KNU တပ်မဟာငါနေမြေရှိစစ်ကောင်စီ၏တပ်ရင်းအမှတ်19ကိုတိုက်ခိုက်ကစစ်ခွေ3ကောင်တည်ဆုံးစစ်တပ်ကလေကြောင်းဖြင့်တံပြန်ပိတ်ခတ်ကနေအိမ်ကိုနှလုံးပျက်စီးတယ်လို့သိရှိရပါတယ်။စစ်ခွေတေဆုံမှုတည်င်းအတွက်ကောင်းလိုက်တဲ့တည်င်းနောက်တည်င်းအာဝတီတားဟင်းတတာမြုပ်နေမှနန်းစီဒီအမ်ဆွေခန့်ပညာရေးဝန်ထမ်း30ခန့်ကိုအခြေခံစစ်တင်တန်တဲ့ရစရင်တွင်တဖြစ်နှုတ်ထွက်စာတင်ကြတယ်လို့သိရှိရပါတယ်စိတ်မကောင်းဘူးကောင်းလိုက်တဲ့တည်င်းနောက်တည်င်းထိုင်းနိုင်ငံတောက်တရားမဝင်ဝင်ရောက်တဲ့မြန်မာနိုင်ငံသား60နီးပါးဖမ်းဆီးခံရတယ်လို့သိရှိရပါတယ်စိတ်တော့မကောင်းပါဘူးနောက်တည်င်းပြပကူစေလွှတ်ခဲ့တဲ့မြန်မာလောက်သားအရေးအတွက်17လအတွင်းမှာ36,000ကျော်ရှိခဲ့တယ်လို့သိရှိရပါတယ်။ခွေးအွန်လိုင်းအတုံးမကျမှုကြောင့်ခွေးအွန်လိုင်းအတုံးမကျလို့မြန်မာပြည်မှာထွက်ခွာနေကြတာ။ခွေးအုပ်ချုပ်ရင်ခွေးနိုင်ငံပဲဖြစ်သွားမှာ။လူစားတဲ့ပြည်သူတွေကတော့မြန်မာနိုင်ငံကိုချစ်ပေမဲ့နေချင်ပေမဲ့တခြားနိုင်ငံမှာထွက်ခွာနေကြတာဖြစ်ပါတယ်။စိတ်မကောင်းပါဘူး။မလ23ရက်နေ့ရဲ့မနေ့ပိုင်းအထူးသတင်းကတော့ဒီလောက်ပါပဲ။ကေတာဆွင်ဒေါ့နောက်တင်းရန်ကုန်တိုင်းဒေသကြီးတန်မြင်ခရိုင်၃ခွမြို့နယ်ပလဲကျေးရွာမှာစစ်မှုထမ်းဥပဒေနဲ့ပတ်သက်ပြီးတော့အုပ်ချုပ်ရေးမှုကဦးစီးပြီးပြုလုပ်တဲ့စည်းဝေးပွဲမှာကျေးရွာနေပြည်သူတွေကစစ်မှုထမ်းဥပဒေကိုလက်မခံနိုင်အောင်ဘာမှလာရှင်းပြမင်းနဲ့အယုံကြည်မရှိကြောင်းဘသူမှလက်မခံနိုင်အောင်သူတို့အပိုင်းသူတို့တာဝန်ယူတယ်တရားမှမပါစေရဘူးလို့တက်ကြွစွာနဲ့ခုခံပြောဆိုခဲ့ကြတာကြောင့်အစည်းအဝေးပွဲပြတ်သွားကြောင်းအုပ်ချုပ်ရေးမှုတရားစင်ညစ်ပြီးပြန်သွားကြောင်းသိရှိရပါတယ်။နိုင်ငံတော်ကမတိမငြိမ်ဖြစ်နေတဲ့အချိန်မှာစစ်မှုထမ်းမှုစီးအောင်တာနိုင်ငံသားတိုင်းအတွက်တရားမျှတမှုမရှိတဲ့အတွက်ဝိုင်းဝန်းဆန့်ကျင်ကြဖို့လိုပါလိမ့်မယ်ရှင်။ဟုတ်တယ်အဲ့လိုမျိုးဆန့်ကျင်ကြနော်။မိုက်တယ်ကောင်းလိုက်တဲ့တင်းနောက်ဗီဒီယိုမမေးရနဲ့ပေါ့လာပြီ။ PDF တွေနော် PDF တွေဒီစစ်ခွေးတက်တယ်ကိုလည်းမမွေးချင်ဘူး။အတော်ရဲဝင်ရမှလည်းကြောက်တယ်ဖြစ်စီလာတာဖြစ်ပါ။အမစစ်ကောင်စီတက်တယ်လို့လုံးဝနှုတ်မဝင်တာ။ဖြစ်ချင်တာဖြစ်တော့။ကြာရေမဖြစ်မဲ့။ဟောတော့ဒီကအောင်းလို့ရမှာ။အဲ့ဇာန်ခေါ်။
阿姨，呀，阿姨，把那新木片拿去，拍片拿去。啊，老板来，来吧，喂，老板来吧，来，快点，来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 ，那个人不能用的，这个人收。好，你这边来嘛？对。啊，要过来嘛？你要往里过路，先不谈啊。谈了也慢啊，过路这边没。啊，我做业务呗。啊，我做业务呗。เดี๋ยวเล่นวันนี้ก่อนเดี๋ยวฉันเอาผ้าปองนี่เลยเนี่ยสั่นนี่มีเงาเว้ยโอเคจันโอยังงงน้าเหรอเนี่ยฉันเอาปีเดียร์เล่นเป็นหมดมาเปล่าเอ้ยเงาสักการะดีไว้เพื่อนนี่มีเปล่าอ๋อนี่อาจจะไม่ชอบปีละวะโอเคจันโอตาวันแล้วท่ามาไหมปีเดียร์ไม่เป็นหมดมาเปล่าเนาะแต่สองนายเนาะตอนแรกปีเดียร์ที่มันตาวันท่านสองมาเนาะโอเคจันโอท่ามาไหมจันโอปีเดียร์เล่นวันนี้หมดมาเปล่าจันโอปีเดียร์เล่นเป็นหมดมาเปล่าเอาใช่ไหมสุดท้ายเนาะ
ตื่นซะได้มั้ยโอเคจ้ะเอาละทําเนี่ยซะเนี่ยอ่ะไม่ซะโอเคเอาบ้ามาจ้องนี่เนาะเอซิขึ้นไปโอเคเยอะๆไว้เนาะโอเคเออต้องโอเคminutes later เฮ้ยบาลงเนี่ยกูอ่ะจน PDF ดิโตดมาตะแกเนี่ยไลน์บอร์ดนี่ขึ้นอยู่โอ้ PDF ดิโตดมาตะแกเนี่ยไลน์บอร์ดอ่ะดิตรองละมิงลาวะကျွန်တော်တို့နဂနီစစ်ကြောင်းကိုဝင်ကျင်တဲ့ရဲဘော်အစ်စ်တွေကိုကျွန်တော်တို့ကတော့ဝမ်းမြောက်ဝဲခမ်းပါဗျ။တိုးပေမဲ့ဝင်လာမဲ့ရဲဘော်အစ်စ်တွေကအနေဆုံးအသက်16နှစ်ကနေပြီးတော့45နှစ်အတွင်းဖြစ်ရပါမယ်။ကျမကြီးကောင်းမွန်သူဖြစ်ရပါမယ်ဗျ။တော်လန်ရေးအစအဆုံးကျွန်တော်တို့စစ်ကြောင်းမှာတာဝန်ယူပြီးတော့တာဝန်ထမ်းဆောင်နိုင်မယ့်ရဲဘော်တွေကိုသာကျွန်တော်တို့ကလက်ခံပါတယ်။အဲ့ဒီတော့မိမိတို့စိတ်ဓာတ်ကိုပြင်ဆင်ပြီးမှသာကျွန်တော်တို့စစ်ကြောင်းကိုဝင်စေချင်ပါတယ်ဗျ။အကန်ဒီစစ်ကြောင်းကိုချစ်ကြရဲဘော်တွေမလာနဲ့စစ်သားတွေကြောက်ရပါတယ်ဟာ။အုတ်ကြီးတွေရိုင်မှုတွေကိုကူစီကအမားစကားကဲကဲမြန်မာပြည်ကအုတ်ကြီးတွေအုတ်ကြီးတွေမြန်မာပြည်ကအုတ်ကြီးတွေလိမ္မာတဲ့အုတ်ကြီးတွေတော့နှုတ်ထွက်ကုန်ပြီတဲ့ဟုတ်အခုစစ်ကောင်စီရဲ့အတင်းအဓမ္မစစ်မှုထမ်းခိုင်းတဲ့မတရားအမိန့်မှအတက်ဝင်လှုပ်ရှားနေတဲ့အဓိကတရားခံကတော့နယ်မြေခံအုတ်ကြီးတွေပဲဖြစ်တယ်အဲ့တော့ပြည်သူတွေကတော့ရာနီးနဲ့ဆန့်ကျင်မှာပဲဗျဘာဖြစ်လို့ဆိုတော့တို့တူတွေတို့သားတွေတို့ကိုယ်၌ကရှေ့တန်းထွက်ပြီးအသိမခံနိုင်ဘူးလေအိမ်မှာတည့်ရသားနဲ့ဘယ်သူမှတော့ဒီတဲကိုမဝင်နိုင်ဘူးဘာလို့ဆိုတော့ပြည်ပရန်ကာကဘုတ်တဲ့စစ်မှုထမ်းရတာမဟုတ်ဘူးသူများနိုင်ငံတွေလို့ဟုတ်တယ်မလား PDF ကိုမနိုင်လို့စစ်မှုထမ်းခိုင်းတာအဲ့ဒါကိုအုတ်ကြီးတွေအတက်တွင်းနေဆိုတော့အုတ်ကြီးတွေကိုဘာလို့ပေးတင်လဲဒါပဲပေါ့ဖြေဟုတ်တယ်မလားငါတို့ကတော့ရှင်းရှင်းလေးပဲပြတ်သားတယ်မင်းတို့ရန်သူဘက်ကတော့ဟုတ်တယ်မလားရန်ငါပြတ်သေးတာငါတို့ပြည်သူဘက်ကလည်းရန်ငါပြတ်เสียမလို့ဘူးအဲ့တော့အုတ်ကြီးတွေနဲ့အုတ်ကြီးမိသားစုတွေတခါတည်းပြောလိုက်မယ်ဘယ်နယ်ဆိုတာမပြောသေးဘူးဒီပမာရှိတဲ့ပြည်သူတွေကမင်းတို့တွဲအတုပစရိတ်စုနေတယ်အဲ့တော့လိမ္မာကျင်လို့ရှိရင်တော့စောစီနှုတ်ထွက်ကြပါမလိမ္မာဘူးเนาะ82မယ်ဆိုရင်တော့ဒါမင်းတို့တဘောပေါ့နောက်မှတော့ရင်ဘတ်စီတီအမလေးပြဆိုပြီးတော့အပူလုံးကြွပြီးယူကျုံးမရဖြစ်လို့ရှိရင်တော့ငါတို့တောင်းဝင်ပြီးဘူးရှင်းရှင်းလေးပဲเนาะစစ်ကောင်စီကအခုဟာတိုင်းတူပြည်သားတွေအတွက်မတရားတဲ့အမိန့်ကိုထုတ်ပြန်ပြီးတော့သူတို့အာဏာတည်မြဲရေးအတွက်အတင်းစစ်မှုထမ်းခိုင်းနေတာပဲပြည်သူမှရှင်းရှင်းပြောရပြစစ်တပ်ကိုထောက်ခံပါတယ်ဆိုတော့เนาะအတိုင်းအဝိုင်းတော့မှလက်မခံနိုင်ဘူးအဲ့တော့အဲ့လိုအနေထားမှာလော်လန်နဲ့တော့လက်စင်းပေးမခံကြဘူးပြည်သူကเนาะအခုเนาะမြန်မာပြည်ကနေထိတ်ဆက်ထားတဲ့တထေးတွေလည်းအများကြီးရှိတယ်เนาะအဲ့တော့အုတ်ကြီးတွေအတွက်ရာဇဒန်ဆိုတော့ဟုတ်တာပေါ့ကွာเนาะအဲ့တော့လိမ္မာလို့ရှိရင်တော့မင်းတို့အတွက်ကြီးပဲမလိမ္မာရင်တော့အုတ်ကြီးမိမ့်မှနေเนาะမဟုတ်ဆိုးမှဖြစ်မှာပေါ့ဟုတ်တယ်မလားရှင်းရှင်းလေးပဲတေချာတာပေါ့ရှင်းရှင်းလေးပဲဆိုတာကိုချိန်ဆောင်တာမဟုတ်ဘူးနော်ဟုတ်တယ်တကယ်ပဲမြေပြင်မှာဖြစ်ပေါ်နေတဲ့ပဂတိတရားကိုပြောပြတာဒ
ီအလောက်ကိုလှုပ်လို့ရှိရင်ဒီလိုဖြစ်မယ်ဆိုတဲ့အရာကိုပြောပြတာ။ नो လုံးဝမချိမ့်ချောက်ပါဘူး။နော်ကိုယ့်ကိုရွေးချယ်ပါ။ကိုကြိုက်တဲ့လမ်းကိုရွေးချယ်ပါ။ဒါပေမဲ့လို့ခင်ဗျားပြောသလိုဒီစစ်မှုထမ်းဥပဒေမှာအဓိကထောက်တိုင်ဒီအုတ်ထုတ်ရေးမှုတွေရခိုင်မှာတော့နှုတ်ထွက်သွားပြီ။အဲ့တော့အခြားနေရာတွေကျွန်တော်တို့မြို့ပြပျောက်ကြားအဖွဲ့ကစီစဉ်လိုက်ပါမယ်။အဲ့တော့အုတ်ကြီးတွေအနေနဲ့ကိုယ့်အကိုပိုင်တယ်ကိုယ့်ကိုလုံကြုံတယ်ဘယ်သူမှစပ်ဘူးမဆိုင်ဘူးဆိုတော့ကြိုက်တယ်လို့ဆက်လုပ်ပါခင်ဗျားတို့တဘောပါ။နော်ပြည်သူကိုတော့အတင်းအဓမ္မတေတွင်းနဲ့ပို့တာကိုကျုပ်တို့ကတော့လက်ပိုက်ကြည့်နေလို့မရဘူး။အချိန်တန်လို့ရှိရင်တော့တန်ရလာလိမ့်မယ်။လာပြီ။ဒါကြောင့်မို့လို့အုပ်ကြီးတွေကိုချိုတင်ပြီးအကြောင်းကြားထားပါ။အမြန်ဆုံးနီးနဲ့နှုတ်ထွက်ကြပါ။နော်စစ်အာဏာရှင်လက်အောက်ကနေအမြန်ဆုံးနှုတ်ထွက်ကြပါ။ကြိုက်တဲ့အကြောင်းကိုပြရှင်းရှင်းပြောရင်အုတ်ထုတ်ရေးမှုမလုပ်လို့ခင်ဗျားတို့တော့လာပြီးတော့ပြဿနာမရှာဘူး။ခင်ဗျားတို့လာပြစ်မတတ်ဘူး။နော်အဲ့လောက်အကြောက်တရားမကြီးရနဲ့။နော်အဲ့တော့မနှုတ်ထွက်ဘဲနဲ့ဒီအုတ်ချုပ်မှုလှုပ်ပြီးတော့ရွာစင်လိုက်မဲနှိုက်လာမယ်ဆိုရင်တော့ခင်ဗျားတို့အတွက်တက်ရောက်မှုကတော့ကြီးနေတယ်နော်အခုလက်ရှိဆိုဘလို့ဖြစ်လာတဲ့ဆိုတော့တချိန်ကစစ်တော်လှန်ရေးကိုကိုယ်နဲ့မဆိုင်တဲ့လို့နေတဲ့လူတွေကအစပါလာပြီဘေးကိုရွှေ့တဲ့ရွှေ့ပြီးတော့တိန့်ချောင်းနေတဲ့တထေးတွေကအစပါလာပြီတော်လှန်ရေးဘက်အချမ်းမှာအဲ့တော့မကြခင်မင်းတို့အတွက်အချိန်ကြီးကောင်းမှာမဟုတ်တော့ဘူးနော်ဒီမတရားတဲ့အမိတ်ကြီးကိုစောစောစီစီကိုယ်နဲ့လွတ်အောင်ရုံးကြပါစေလို့ဒီကနေဆုတောင်းပေးပါတယ်မြန်မာပြည်မှာရှိတဲ့အုတ်ချုပ်ရေးမှုများအားလုံးဒီပို့လေးကိုတွေ့ပါတယ်နော်ကောင်းတယ်မိုက်တယ် April last ဆိုတော့ကျွန်တော်ထင်တာအုတ်ချုပ်ရေးမှုတို့ယာအိမ်မှုတို့နော်သူတို့တည်တဲ့လပဲဖြစ်မယ်လို့ကျွန်တော်ယူဆပါတယ် April last ဆိုရင်တော့အုတ်ကြီးတွေယာအိမ်မှုတွေအပြုံလိုက်တည်ကြတော့မှာဖြစ်ပါတယ်လို့ကျွန်တော်ယူဆပါတယ်ဟုတ်ကဲ့ပါတော့ချင်းတော့ဒီနေ့တော့ဒီလောက်ပါပဲနော်ကျေးဇူးများချစ်တင်ပါတယ်ကျမကြီးစိတ်ကြပါ I love you all